အားလုံးပဲမင်္ဂလာပါကျွန်တော်ရဲ့နေဆိုင် tutorial ဗီဒီယိုပြန်လည်ကြိုဆိုလိုက်ပါတယ်ဒီ tutorial မှာဆိုရင်ကျွန်တော်အနေနဲ့ဒီ Adobe Premiere မှာကျွန်တော်အနေနဲ့ whiteboard မှာကျွန်တော်ဒီ handwriting animation ပုံစံမျိုးကိုဘယ်လိုမျိုးလုပ်ရမလဲဆိုတော့ကျွန်တော်အနေနဲ့လုပ်ပြပေးသွားမှာဖြစ်ပါတယ်ဒါဆိုရင်ကျွန်တော်နဲ့အတူဘယ်လိုမျိုးလုပ်ဆောင်လဲဆိုတော့ကျွန်တော်ကြည့်ကြအောင်ပထမဆုံးအနေနဲ့ကျွန်တော်တို့ Adobe Premiere ထဲကိုဝင်လိုက်ပါဝင်ပြီးတဲ့အခါမှာကျွန်တော်ဘာတွေပြင်ဆင်ရမလဲဆိုရင်တော့အရင်ဆုံးကျွန်တော်တို့ဒီ handwriting ပေါ့နော်ဒီ green screen ပေါ့နော်ကျွန်တော်ရဲ့ဒီ description အောက်မှာပေါ့နော်ကျွန်တော်ချထားပေးမယ်အဲ့ရနေတောင်းပြီးတော့ကျွန်တော်တို့ live လုပ်လို့ရပါတယ်ပေါ့ပထမဆုံးဒီ left ကိုအရင်မထည့်ခင်မှာကျွန်တော်တို့စာလုံးကိုအရင်ဆုံးထည့်မှာဖြစ်တယ်ပေါ့နော်စာလုံးမထည့်ခင်မှာဆိုရင်ကျွန်တော်အနေနဲ့ color matte တစ်ခုကိုအရင်ဆုံးယူမယ်ပေါ့နော် background တစ်ခုကိုကျွန်တော်အရင်ဆုံးလှုပ်ဆောင်မှာဖြစ်ပါတယ်ဒါဆိုရင်ကျွန်တော်တို့ background လုံးမှာဖြစ်တဲ့အတွက်ဒီလွတ်နေတဲ့နေရာမှာကျွန်တော် right click နှိပ်လိုက်မယ်right click နှိပ်ပြီး new item ကျွန်တော်ပြီးရတဲ့ color matte ပေါ့နော် color matte ထဲမှာ okay သွားမယ်ပြီးရင်ကျွန်တော် white ထားမယ်ပေါ့နော်ပြီးရင် okay နှိပ်မယ်ကျွန်တော်အရာကိုနာမည်သတ်မှတ်ပေးလို့ရတယ်ဒါပေမဲ့ကျွန်တော် okay ပဲနှိပ်လိုက်ပါပေါ့နော်ပြီးပြီဆိုတော့ねကျွန်တော်ဒီကြားလာတဲ့ color matte ကိုကျွန်တော် click ကိုဖိပြီးတော့ကျွန်တော် timeline တွေကိုဆွဲထည့်လိုက်မယ်ဒါဆိုရင်ကျွန်တော် timeline မှာ whiteboard တစ်ခုရလာပြီပေါ့နော်ဆက်ပြီးတော့ဘာလုပ်ရမလဲဆိုရင်တော့စာလုံးရေးရမှာဖြစ်တယ်ပေါ့နော်စာလုံးရေးမယ်ဆိုရင်ကျွန်တော်တို့ test 2ပေါ့နော်ကျွန်တော်ဒီနေရာမှာရွေးချယ်ပြီးတော့ကျွန်တော်တို့လွတ်နေတဲ့ဒီ monitor မှာclick ဖိလိုက်ပြီးရင်ကျွန်တော်တို့ဒီမှာ typing ရေးလို့ရပြီပေါ့နော် typing မှာဆိုရင်ကျွန်တော်အနေနဲ့ဒီနေရာမှာ handwriting animation ပေါ့နော်ဒါဆိုရင်ကျွန်တော်အယောင်ပြောင်းမယ်အယောင်ပြောင်းဘယ်လိုလုပ်မလဲဆိုရင်တော့ကျွန်တော်တို့ effect control တွေကိုလာမယ် text ဆိုတဲ့နေရာမှာပေါ့နော်ကျွန်တော် handwriting ဒီ animation ပေါ့နော်ဒီနေရာမှာများလေးကိုဖွင့်လိုက်မယ်ပြီးတဲ့ခါမှာဒီထဲမှာပေါ့နော်တစ်ချက်နှိပ်လိုက်မယ်ပြီးရင် control A ကျွန်တော် select လိုက်မယ် select ပြီးရင်ကျွန်တော်ဒီနေရာမှာ face ဆိုတဲ့နေရာမှာအယောင်ပြောင်းမယ် black ထားလိုက်မယ်ပေါ့နော်ပြီးတဲ့ခါမှာကျွန်တော် font ကိုလည်းပြောင်းမယ်ကျွန်တော် font ယူပြီးဆိုရင်ကျွန်တော် bold နဲ့တင်လိုက်မယ်အဲဆိုနည်းနည်းပို့ပြီးတော့ထူလာတယ်စာလုံးနည်းနည်းပေးကြီးမှဖြစ်တဲ့အတွက်ကျွန်တော်ဒီ100နေပြီးတော့120လောက်ထားလိုက်မယ်ပြီးရင်ကျွန်တော်ဒီနေရာမှာ selection tool ကိုပြန်ပြီးတော့ရွေးပေးမယ်ရွေးပြီးတဲ့ခါမှာကျွန်တော်ဒီနေရာမှာ select ပေးတာဖြစ်တဲ့အတွက်ကျွန်တော်လေတက်ထားလိုက်မယ်ပေါ့နော်လေတက်ထားမှဆိုရင်ကျွန်တော်အနေနဲ့ control ဖိလိုက်ပါ control ဖိပြီးတော့ကျွန်တော်တို့အနေနဲ့ဆွဲလိုက်တဲ့ခါမှာအလေတက်ကြလာမကြလာကျွန်တော်တို့တွေ့မြင်နိုင်မှာဖြစ်ပါတယ်ပေါ့နော်ဒါဆိုရင်ပြီးသွားပြီဆိုရင်ကျွန်တော်တို့ကဘယ်လိုဆက်လုပ်မလဲဆိုရင်တော့ဒီစာလုံးကိုကျွန်တော်တို့အနေနဲ့ပေါ့နော်အရင်ဆုံးပိတ်ထားရမယ်ပိတ်ပြီးမှကျွန်တော်တို့ဖွင့်တဲ့ပုံစံမျိုးပေါ့နော်ကျွန်တော်မလုပ်ခင်မှာကျွန်တော်တို့အနေနဲ့ဒီခဏတော့ပေါ့နော်လက်ဆိုတဲ့ဒီ green screen ကိုတွေ့ယူရမယ်အဲဆိုရင်ကျွန်တော်ဒီဒါကိုကောက်ထည့်လိုက်မယ်ပေါ့နော်ဒီဗီဒီယိုလေးကိုပဲယူမှာဖြစ်တဲ့အတွက်ကျွန်တော်ဗီဒီယိုကိုပဲဆွဲချလိုက်မယ်အဲဆိုရင်ဒီဗီဒီယိုကကျွန်တော် play ကြည့်မယ်ပေါ့နော်ရန်နေတဲ့အတွက်ကျွန်တော်နည်းနည်းပေးမြင်မယ်ပေါ့နော်အဲဆိုရင်ကျွန်တော် keyboard ပေါ်မှာကျွန်တော် R နှိပ်လိုက်မယ် R နှိပ်လိုက်မယ်ဆိုပြီးကျွန်တော်နည်းနည်းဆွဲတုပ်လိုက်မယ်ဆိုရင်ပို့ပြီးတော့မြန်လာမှာပေါ့နော်နည်းနည်းလေးဒါလိုတော့ကျွန်တော်ဆွဲတုပ်လိုက်မယ်ပြီးတဲ့ခါမှာကျွန်တော်တို့အနေနဲ့ဒီ green screen ကိုကျွန်တော်ဖြတ်ထုတ်ရမှာဖြစ်ပါတယ်ဖြတ်ထုတ်ရမှာဖြစ်တဲ့အတွက်ကျွန်တော်တို့ဒီ effect တွေမှာလာမယ် ultra key ဆိုတဲ့ effect လေးကိုကျွန်တော်တို့အနေနဲ့ဆွဲထည့်ရမှာဖြစ်ပါတယ်ပေါ့နော်ဒီ video ပေါ်ကိုဆွဲထည့်လိုက်ပေါ့နော်ဆွဲထည့်ပြီးတော့ကျွန်တော်ဘယ်ကိုသွားမလဲဆိုရင်တော့ effect control တွေကိုလာမယ် effect control တွေလာပြီးဆိုရင်ကျွန်တော်ဒီမှာultra key ဆိုတဲ့ဟာကိုကျွန်တော်တွေ့မယ်ဒီမှာပေါ့နော်ဒီ pen လေးကိုကျွန်တော်တို့အနေနဲ့အစိမ်းအောင်မှာလာပြီးတော့ထောက်လိုက်မယ်ဆိုရင် green screen ကပျောက်သွားမှာဖြစ်ပါတယ်လက်ကအရင်ကြီးနေတဲ့အတွက်ကျွန်တော်တို့ကဘာလုပ်ရမလဲဆိုရင်တော့နည်းနည်းလေးပေါ့နော်ပေးပြီးတော့သေးတာမျိုးပဲဖြစ်ပေါ့နော်ဘာဖြစ်သွားစာလုံးကလည်းနည်းနည်းသေးတဲ့အတွက်ကျွန်တော်လက်လည်းနည်းနည်းပေးသေးမယ်ပေါ့နော်အဲဆိုရင်ကျွန်တော်လက်နည်းနည်းပေးကြည့်လိုက်မယ်ပေါ့နော်ဒါမှမဟုတ်ကျွန်တော် font ကိုပေးပြီးတော့နည်းနည်းပေးကြည့်လိုက်မယ် font ကို140လောက်ထားလိုက်မယ် okay font 140ပြီးတော့ဒီ font ကိုမှကျွန်တော်ကလေကြလာမကြလာပြန်ပြီးတော့ထားမယ်ပြီးရင်ကျွန်တော်ဒီ handwriting မှာပြန်လာမယ် handwriting ကိုလာပြီးဆိုကျွန်တော်ဒီမှာ motion ဖိလိုက်ရင်ကျွန်တော်တို့ကဒီနေရာမှာ select ပုံစံမျိုးဖြစ်နေမယ်အဲကျွန်တော်တို့ရွှေ့လိုက်ရတယ်ပေါ့နော် okay ဒီလိုလာမှာပေါ့အဲဆိုရင် site ကိုနည်းနည်းလေးပေးသေးမယ်အဲဆိုရင်လက်ကဒီလိုလာမှာပေါ့နော်ဒီလိုရေးသွားမှာပေါ့အဲဆိုရင်ကျွန်တော်တို့ဒီနေရာမှာထောက်လိုက်မယ်အလဲတဲထားခြင်းလည်းရတယ်အဲဆိုကျွန်တော်ဒီနေရာမှာနည်းနည်းလေးဆွဲလိုက်မှာလက်ကအဲ့လိုရေးသွားတဲ့ပုံစံမျိုးပေါ့နော်အဲဆိုရင်ကျွန်တော်တို့ကဘယ်လိုဆက်လုပ်မလဲဆိုတာကိုကျွန်တော်ဆက်ကြည့်မယ်ပေါ့နော်ဒီ green screen ကိုအပေါ်မှာတစ်ချက်တင်လိုက်မယ်ဘာဆက်လုပ်မလဲဆိုရင်တော့ဒီမှာပေါ့နော်ကျွန်တော်တွေ့မဲ့ pen tool ကိုကျွန်တော်တို့ယူမယ်အဲ့ pen tool လေးကိုကျွန်တော် click ဖိလိုက်ပေါ့နော်ဒီ click ကိုအကြိုင်2 second လောက်ဖိလိုက်ရင်ကျွန်တော်ဒီလိုပုံစံဖြစ်မယ်အဲဆိုရင်ကျွန်တော်ဒီ rectangle tool ကိုယူလိုက်မှာဖြစ်တယ်ပေါ့နော်โอเคပုံစံလေးပြောင်းသွားပြီအဲဆိုရင်ကျွန်တော်ဘယ်မှာနှိပ်မလဲဆိုရင်တော့ဒီ rectangle ကိုကျွန်တော်တို့ကဒီအပေါ်မှာလာနှိပ်ရမှာဖြစ်တယ်ကျွန်တော်လောလောဆယ်ဆယ်တော့ကျွန်တော်အနေနဲ့ handwriting green screen တွေကိုချက်ပိတ်ထားလိုက်ပါတော့မျက်လုံးလေးမိတ်ထားမယ်ဒီနေရာမှာကျွန်တော်တို့ဒီမှာရွေးထားပြီပေါ့နော် rectangle tool ကိုအဲဆိုရင်ကျွန်တော်ဒီနေရာမှာဖိပြီးတော့ပေါ့နော်ကျွန်တော်တို့လိုသလိုဒီစာလုံးဖုံးတဲ့အထိပေါ့နော်ကျွန်တော်လုပ်ပေးသတ်မှတ်ပေးလိုက်မယ်ပြီးတော့လည်းကျွန်တော် selection tool ပြန်ယူမယ်ပြီးရင်ကျွန်တော်တို့ပြန်ရှေ့ထိဆွဲလိုက်မယ်ပေါ့နော်ဒီလိုမျိုးပုံစံဖြစ်အောင်လုပ်အောင်ပေါ့နော်ဒီလိုမျိုးပေါ်လာမယ်ပေါ့နော်ဒီလိုပုံစံမျိုးဖြစ်အောင်လုပ်မှဖြစ်တဲ့အတွက်ကျွန်တော်တို့ကဘာလုပ်မလဲဆိုရင်တော့ဒီနေရာမှာဒီ position ပေါ့နော်အဆက်ပေးလိုက်မယ်ဒါပေမဲ့ကျွန်တော်အနေနဲ့ handwriting ကိုပြန်ဖွင့်ရမယ်အဲဒါဆိုကျွန်တော်တို့အရင်ဆုံးလက်ကိုအရင်ဆုံးလုပ်လိုက်မယ်
ကျွန်တော်အရင်ဆုံးကြည့်ရမှာလက်ကတက်လာတယ်တက်လာပြီးတာနဲ့ပြီးမှစရေးမှာပေါ့နော်ဒီနေရာရောက်ပြီဆိုရင် position ကို key frame လေးပေးလိုက်မယ်ပြီးရင်အနောက်မှာရွှေ့မယ်ပြီးတော့ကျွန်တော်ဒီအနောက်ထိပေါ့နော် okay ဒီနားလောက်ထိကျွန်တော်ထားလိုက်မယ်အဲဆိုရင်ကျွန်တော်ဒီထိပေါ့နော်အဲဆိုရင် play ကြည့်မယ်နေတဲ့ဆိုရင်ကျွန်တော်ဒီ token animation ကိုကျွန်တော်အနောက်ပြန်ဆုပ်လိုက်ပေါ့နော်အဲဆိုရင်ကျွန်တော်တို့ဒီတစ်ခေါက်ကဘာလုပ်မလဲဆိုရင်တော့ကျွန်တော်တို့ကဒီစာလုံးကိုအရင်ဆုံးပိတ်မယ်ပိတ်ပြီးတော့ပေါ်လိုက်ပုံစံမျိုးလုပ်မှာပေါ့နော်အဲဆိုရင်ကျွန်တော်ဒီကောင်လေးကိုပြန်ပြီးတော့ဖွင့်မယ်okay ဖွင့်ပြီးဆိုရင်ကျွန်တော်တစ်ချက်ပြန်ပိတ်ထားမယ်ပေါ့နော်ဒီ green screen ဟာလေးကိုအဲဆိုရင်ကျွန်တော်တို့ဒီနေရာမှာ 22 ဆိုပဲကျွန်တော်တို့ဒီ position မှာ white ပေးမယ်ပြီးရတဲ့ဖြည်းဖြည်းချင်းစီပေါ့နော်ဒီလိုအနောက်ကိုဆုပ်သွားမယ်ဒီထိပေါ့နော် okay အဲဒါဆိုရင်ကျွန်တော်တို့ဒီနေရာမှာပြီးရင် green screen လေးကိုပြန်ပြီးတော့ဖွင့်မယ်ကျွန်တော်ပြန်ပြီးတော့ချိန်ရအောင်နော်ဒီမှာစရေးပြီးဆိုရင် green screen ကစပြီးထွက်တော့မှာဒီနေရာမှာပေါ့နော်လက်က green screen အနောက်ကိုရောက်လာအဲကြောင့်ကျွန်တော်နည်းနည်းဒီ green screen ကိုရှေ့နေနေပြီးတိုးလိုက်အဲဆိုရင်ကျွန်တော်တို့ okay နည်းနည်းမြန်တယ်ပေါ့နော်အဲဆိုရင်ဒီနေရာမှာဒီလိုဖြစ်ရမယ်ဒီနေရာမှာကျွန်တော်သတိထားမှာပေါ့နော်စာလုံးကဒီနေရာမှာရောက်နေတဲ့အတွက်ကျွန်တော်ကဘာလုပ်ရမလဲဆိုရင်တော့ဒီစာတန်းကိုပေါ့နော်ဒီ graphic မှာလာမယ်ပြီးတော့ဒီနေရာမှာကျွန်တော်နည်းနည်းလေးပေါ့နော် white တစ်ချက်ချလိုက်မယ်ပြီးတော့လည်းကျွန်တော် sheet တိုးပြီးတော့ဒီရှေ့နေပြန်ပြီးတော့တိုးပေးမယ်ပြီးတော့ပြန်လာတဲ့ခါမှာကျွန်တော်အရှိအရင်ရောက်သွားအတွက်ဒီနေရာမှာပြန်ပြီးတော့လှုပ်ပေးမယ်ပြီးတဲ့ခါမှာအရှိဆက်သွားတော့ကျွန်တော်ဒီနေရာမှာသူ့ရဲ့ဒီရေးတဲ့ပေါ့နော် marker နဲ့လိုက်အောင်ကျွန်တော်တို့လိုက်ချိန်ပေးမှာပေါ့နော်နည်းနည်းဒီနေထားရလာမှာဖြစ်တယ်ပေါ့နော်ဒီနေရာမှာကျွန်တော်တို့တွေ့နေရတာမီကိုရောင်လေးဖြစ်နေတယ်အဲ့ဒါကိုအရောင်ပြောင်းအောင်မယ်အဲ့ဆိုရင်ကျွန်တော်တို့ဒီမှာဒီ graphic လေးကိုကျွန်တော်တစ်ချက်နှိပ်လိုက်မယ်ပေါ့နော်ပြီးရင်ကျွန်တော်ပြန်မှာသွားမယ်ဒီ shape ဆိုတဲ့နေရာလေးကိုမဖွင့်လိုက်မယ်ပြီးတော့ဒီမှာ face မှာကျွန်တော်တို့အဖြူရောင်လေးကိုထားပေးလိုက်ရမှာဖြစ်တယ်ပေါ့နော်အဲ့ဆို okay နေလိုက်ပါအဲ့ဆိုရင်ကျွန်တော်တို့ပြန်ပြီးတော့ play ကြည့်မယ်ဒီကတစ်ချက်တော့ကျွန်တော်တို့နည်းနည်းလေးပေါ့နော်စာရွက်နဲ့နည်းမြန်တာရှိတယ်အဲ့ဆိုရင်ကျွန်တော် graphic ကိုပြန်ဝင်ပြီးတော့ကျွန်တော်တို့ဒီမှာပေါ့နော်နည်းနည်းလေးပြန်ပြီးတော့ညှိပေးရမှာပေါ့နော် okay နည်းနည်းလေးပြန်ညှိပေးမယ်နည်းနည်းပြန်ပြီးတော့ညှိပေးရမှာဖြစ်တယ်ပေါ့နော် okay အဲ့ဒါဆိုရင်ကျွန်တော်ကြည့်အဆင်ပြေပြီပေါ့နော်ဒါကတော့ Adobe Premiere မှာကျွန်တော်အနေနဲ့ဒီ handwriting animation ပုံစံမျိုးကိုဘယ်လိုမျိုးလုပ်ရမလဲဆိုတော့ကျွန်တော်အနေနဲ့လုပ်ပြပေးသွားတာပဲဖြစ်ပါတယ်ပေါ့နော်အားလုံးပဲပေါ့နော် like လုပ်လို့ရမယ်လို့ကျွန်တော်အနေနဲ့မျှော်လင့်ပါတယ်နောက်ထပ်ပေါ့နော်ဘယ်လို tutorial မျိုးတွေလုပ်စေချင်လဲဆိုရင်လည်းပေါ့နော်ကျွန်တော်ရဲ့ comment အောက်မှာလာပြီးတော့ရေးထားပေးလို့ရပါတယ်ကျွန်တော်အချိန်အားသလိုကျွန်တော်ဒီ tutorial အသစ်တွေကိုဆက်ပြီးတော့လုပ်သွားပေးမှာပဲဖြစ်ပါတယ်ကျွန်တော်ရဲ့ဒီ tutorial ကိုကြိုက်နေတဲ့ဆိုရင် like and subscribe လုပ်ပေးသွားပေးဖို့လည်းတောင်းဆိုချင်ပါတယ်အားလုံးပဲကျေးဇူးတင်ပါတယ်